မင်္ဂလာပါရှင်ကျမတို့ဖူအီအီနယ်ပါ GV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါပချင်းပြည်နယ်မှာမိုးရွာသွန်းမှုများပြားပြီးမြကြီးနားပူရာကိုလမ်းပိုင်းကနေရာအချို့မှာလမ်းပြက်စီးတာနဲ့မြေပြုံမှုဖြစ်ပွားတာတွေကြောင့်မော်တော်ယာဉ်တွေသွားလာလို့မရတော့တာလို့ဆိုပါတယ်မိုးရွာသွန်းမှုများပြီးတောင်နယ်ယံပြိုကျတာမြေသားအကွဲတာမြေပြိုကျတာတွေဟာပုံကျန်းကြီးပါအနီးမှာအများဆုံးဖြစ်ပွားနေပြီးဘတ်ဟိုးတွေနဲ့ရှင်းလင်းမြေဖို့တာတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်ပူရောလမ်းကတောင်တန်းရံတွေပြိုကျတဲ့အတွက်လမ်းတွေပိတ်နေပြီးမြကြီးနားဘက်ကလာတဲ့ကားတွေလည်းတက်မရသလိုပူရောကဆင်းတဲ့ကားတွေလည်းအနေရဖြစ်မှဆိုးတဲ့အတွက်မစင်းရဲကြပဲမြကြီးနားပူရောကားလမ်းအတက်အစင်နားထားတာတပတ်ကျော်သွားပြီလို့မော်တော်ယာဉ်မောင်းတစ်ယောက်ကပြောပါရယ်မြကြီးနားပူရောကားလမ်းကိုပြီးခဲ့တဲ့မတ်လ9ရက်ကစတင်ပြီး3လကြာပိတ်ထားခဲ့ပြီးနှစ်ဖက်အဖွဲ့အစည်းတွေကညှိနှိုင်းမှုပြုလုပ်ပြီးတဲ့နောက်ဇွန်လ10ရက်မှာသားတောက်ကုန်ပါမော်တော်ယာဉ်14စီးကိုပူရာကိုစတင်ထွက်ခွာခွင့်ပြုခဲ့တယ်လို့သိရပါတယ်ရှင်။သကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းချင်းပြည်ကာကွယ်ရေးတပ် CDF KKG တပ်ရင်းလေးထင်းချုံနေမြေကစတင်ကြောင်းမှာတင်ကြားရေးဆရာဆရာမနဲ့စာရေးကိရိယာလိုအပ်ချက်တွေရှိနေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ကလေးတောင်ပိုင်းကကြေးရွာတွေမှာမူလာရန်ကနေအထက်တန်းကျောင်းအထိစတင်ကြောင်းဖွင့်လှစ်တင်ကြားနေပြီးဆရာဆရာမမလုံလောက်တဲ့အတွက် CDF KKG တပ်ရင်းလေးကရဲဘော်2ယောက်ကိုလည်းစေနာဝန်ထမ်းဆရာအဖြစ်ပို့ဆောင်ထားတယ်လို့ဆိုပါရယ်အဲ့ဒီစာတင်ကျောင်းမှာမူလာရန်ကနေအထက်တန်းအထိကျောင်းသားကျောင်းသူ100ကျော်ရှိပြီးဆရာဆရာမ10ယောက်သာရှိတယ်လို့သိရပါရယ်အရင်နှစ်ကထက်ကျောင်းသားဥယျာဉ်ပိုများလာပြီးတော့စာရေးကိရိယာတွေလည်းဈေးကြီးလာပြီးမိုးရွာသည်ဖြစ်တဲ့အတွက်သစ်ဆောင်တွေကကလေးကျောင်းထားဖို့အတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ပေးဖို့အခက်အခဲရှိနေတယ်လို့ CDF KKG ပြန်ကြားရေးတာဝန်ခံကပြောပါရယ်စပေးဆောင်ကလေးတွေတက်ရောက်နေတဲ့အဲ့ဒီစာတင်ကျောင်းမှာကျောင်းသားကျောင်းသူတွေစာသင်ဖို့နေရာအခက်ခဲနဲ့ကျောင်းသုံးပုံနှိပ်စာအုပ်ဗလာစာအုပ်လိုအပ်ချက်တွေရှိနေတယ်လို့လည်းသိရပါရဲ့ရှင်။စိုးရိမ်ရိမ်မှတ်ကျော်လွန်နေတဲ့မြေကြီးအခြေအနေတွေကိုမိုးစလကထုတ်ပြန်ထားပြီးလာမယ့်နှစ်ပတ်တာကာလအတွင်းမှာလည်းမိုးများနိုင်တဲ့အတွက်သတိထားဖို့မိုးစလကျွမ်းကျင်သူကသတိပေးထားပါရယ်။ဝေဝေသတင်းပေးပို့ထားပါရယ်ရှင်။မြန်မာနိုင်ငံအတွင်းကမြေချောင်းနေရဲ့မြေကြီးတွေမြင့်တက်နေပြီးစိုးရိမ်ရိမ်မှတ်ထက်မှာဆက်လက်ရှိနေုံမဲ့မျိုးတွေကိုမိုးလေဝသနဲ့ဇလဗေယညွှန်ကြားမှုဦးစီးဌာနကသတိပေးထုတ်ပြန်ထားပါတယ်။ဒါအပြင်လာမယ့်ဇူလိုင်လ14ရက်နဲ့15ရက်တွေမှာလည်းလီဘီယာနဲ့ယမန်ကနေမုန်တိုင်းဖြစ်ပြောင်းလဲနိုင်ခြေရှိနေတဲ့အတွက်လာမယ့်နှစ်ပတ်တာကာလအတွင်းမှာမိုးများနိုင်ပြီးရေကြီးရေလျှံမှုတွေဖြစ်လာနိုင်ကြောင်းကိုမိုးလေဝသပညာရှင်ဝင်းနိုင်ကသုံးသပ်ပါတယ်။ဘင်္ဂလားပင်လယ်အော်ဘက်မှာရောတောင်တရုတ်ပင်လယ်ဘက်မှာရောလီဘီယာနဲ့ယမန်ဖြစ်မယ်တော့ပြီးတော့မုန်တိုင်းအဆင့်အထိတောင်တရုတ်ပင်လယ်ဘက်မှာတော့ရောက်နိုင်တယ်အဲ့တော့ကျူရင်ခမန်းချက်ဒီ14ရက်15ရက်ဆိုတော့ကျွန်တော်တို့အခုဒီနေ့နဲ့ဆိုလို့ရှိရင်ဘယ်တော့မှမဝေးတော့ဘူးကောတပတ်အတွင်းမုန်တိုင်းဖြစ်လာနိုင်တယ်အခုလက်ရှိလည်းနိုင်ငံမှာဒီမြေကြီးတွေတက်နေတယ်အထက်ပိုင်းတွေမှာမိုးကများတဲ့နေရာတွေကများနေလို့မယ်မြေကြီးနားတို့ကလို့ဆိုလို့ရှိရင်မိုးဆက်ပြီးတော့ရွာနေလို့မယ်အဲ့တော့ဒီအခြေအနေတွေရှိနေတဲ့အတွက်နောက်လာမယ့်တပတ်နှစ်ပတ်ဆိုတဲ့အနေထားကရာဒီဂူရုနဲ့မိုးလေဝသအခြေအနေကိုဆက်ပြီးတော့တတိထားပြီးတော့အမြဲတမ်းစောင့်ကြည့်နေရမယ့်အခြေအနေဖြစ်ပါတယ်ပြီးခဲ့တဲ့နှစ်တည်းရဲ့မိုးရာဒီကာလနဲ့မတူပါဘူးခင်ဗျာမုံတိုင်းဟာမြန်မာနိုင်ငံကိုဥတီနေရမျိုးမဟုတ်ပင်မဲ့လေမုံတိုင်းအကျဉ်းချံနဲ့မိုးတိမ်မြူခိုးတွေကြောင့်မြန်မာနိုင်ငံရဲ့နေရာတော်တော်များများမှာမိုးကြီးနိုင်တယ်လို့လည်းသိရပါတယ်တချို့မြို့တွေမှာတော့မြေကြီးကပြန်ကျတာမျိုးရှိနေပေမဲ့စိုးရိမ်ရိမ်မှတ်အထက်မှာရှိနေစေလေဖြစ်ပါတယ်မြန်မာပြည်ထပ်ပိုင်းဒေသတွေရေကြီးခဲ့တဲ့နောက်အောက်ပိုင်းဒေသတွေကိုလည်းဂရုစိုက်ကြဖို့ကိုဦးဝင်းနိုင်ကဆက်ပြောပါဗျ။တော့မန္တလေးစကိုင်းအထိဒါဟိုရွှေရည်မှတ်အထက်ကိုရောက်သွားပြီ။ဒါကျော်သွားပြီ။ကျွန်တော်တို့ danger level ကိုကျော်သွားပြီ။အောက်ဘက်ကိုသူကလည်းဆက်ရောက်မှာပေါ့နော်။ဒါ AR တိုင်းအထိလည်းဆက်ရောက်မယ်။အဲနောက်ဒီအောက်ပိုင်းမှာကျွန်တော်တို့မိုးများလာမယ့်အခြေအနေတွေလည်းရှိတယ်။ဒီအောက်ဘက်မှာဆိုလို့ရှိရင်လည်းဒီမန္တလေးတို့ပါလို့ဆိုလို့ရှိရင်လည်းအဲ့တိုင်းပဲတွေ့ရင်မှတ်တက်ကို2ပေ3ပေလောက်ကျော်တယ်ဆိုလို့ရှိရင်ဟိုဒါဟိုမန္တလေးမြေကန်းနားတည်တယ်လို့ပြရတာဒီအနေမိုင်းပေါ့အဓိကတော့အနေမိုင်းရေဝင်တယ်ဇူလိုင်လ9ရက်နေ့နေ့လယ်7နာရီခွဲတိုင်းတာချက်တွေအရမန္တလေးမြို့ရဲ့ AR မြေဟာလာမယ့်တရက်တာအတွင်းမှာစိုးရိမ်ရေမှတ်ထက်တပေခွဲမြင့်တက်လာနေတာဖြစ်ပါတယ်ဒီအတွက်ကြောင့်မြေကန်းနားနီးရဲ့ဒေသခံတွေအနေနဲ့ကတော့ကြိုတင်ပြင်ဆင်မှုတွေလုပ်နေပြီးလမ်းမနာအထီကိုမြေကြီးတက်နေတဲ့အကြောင်းမန္တလေးမြို့နယ်ပြည်သူတယောက်ကပြောပါတယ်ဒီနေ့မနက်မန္တလေးခုံးဝင်မြေစိမ်းမှာ AR မြေကြီးအခြေအနေကတော့စိုးရိမ်ရေမှကိုကြော်လာပြီပေါ့အဲ့ဒီနာဒေသခံတွေကတော့တဲအိတ်တွေနဲ့ကာတာကြတယ်
မြင်းစိတ်မှာရှိတဲ့ကရဝေးတို့စားတော့ဆိုင်တွေတို့အဲ့ဒါကြီးအကုန်လုံးကြော်လာတာသူကရေကဒီဒီလမ်းကြောင်းလမ်းမှာဒီလမ်းပေါင်နဲ့ဆိုရင်ဆယ်ပေကွာလောက်ပဲလို့တော့လေအဲဒီသားခံနေရပြောပြောတယ်ပြောရတော့အိတ်သိအိတ်တွေကကြော်လာနိုင်တယ်လို့သူကတော့ပြောတယ်မူလဝတ္တနဲ့ဇလာဗေဒညွန်ချောင်းမှုဦးစီးဌာနရဲ့ဇူလိုင်လ9ရက်နေ့နေ့လယ်12နာရီခွဲတိုင်းတာချက်တွေအရအရာရီမြင့်ချင်းတွင်းမြင့်စစ်တောင်မြို့တို့ပါဝင်တခြားသောမြစ်လက်တက်တွေရဲ့မြေတွေကမြင့်တက်နေပြီးဗမော၊ရွှေကူ၊ကတ္တာ၊တပိတ်ချင်း၊မန္တလေး၊စကိုင်းနဲ့မြင်းမှုမြို့တွေအပြင်ခန်းဒီ၊ဟုံမလင်း၊ဖောင်ပြင်း၊မော်လိုက်၊ကလေးဝါ၊မင်းကင်းနဲ့မုံရွာစားရဲမြို့တွေမှာမြေကြီးကစိုးရိမ်ရေမတ်ထက်ကိုကျော်လွန်ရောက်ရှိနေပြီဖြစ်တယ်လို့သိရပါတယ်။ကျွန်မဝေပါနိုင်ငံခြားငွေလဲလှယ်နှုန်းမြင့်တက်တာသယ်ယူပို့ဆောင်ရေးခက်ခဲတာတွေကြောင့်ဒီဘက်ကနေမြန်မာနိုင်ငံကိုတင်သွင်းနေတဲ့စားသုံးစီအမျိုးမျိုးကနေ့စဉ်နဲ့အမျှဈေးနှုန်းပြောင်းလဲမြင့်တက်နေတယ်လို့ပြည်ရင်းထုတ်လုပ်တဲ့မြေပဲစီနှမ်းစီတွေလည်းဝယ်လိုအားနဲ့အတူဈေးလိုက်ပါမြင့်တက်နေတယ်လို့ပြည်ရင်းစားသုံးစီဈေးကွက်အတွင်းကနေသိရပါတယ်တိုက်ပွဲတွေကြောင့်မြောက်ရီကုံသွေးလမ်းကြောင်းရပ်တန့်ပြီးကုန်စည်စည်းစိမ်မှုခက်ခဲနေခြင်းဖြစ်လို့ပြည်ရင်းသုံးဆွဲမှုများတဲ့ထိုင်းနိုင်ငံကနေတင်သွင်းတဲ့စားသုံးစီတစ်စိမ့်မျိုးစုံဟာဈေးမြင့်တက်နေပြီးပစ္စည်းရှားပါနေတယ်လို့လည်းရန်ကုန်မြို့ကစားသုံးစီလက်လီရောင်းချသူတို့ကပြောပါရယ်။ပြီးခဲ့တဲ့လကုန်ပိုင်းကပြည်ပကနေတင်သွင်းတဲ့ကုနေဂျာစီတလီတာတပူးကို4600ကျပ်ဝန်းကျင်သာရှိခဲ့ရကနေအခုလောက်မှာတော့1900ကျပ်အထိဖြစ်လာပါရယ်။ပြည်ပကနေတင်သွင်းပြီးဈေးကွက်မှာလူသုံးများတဲ့အခြားနေဂျာစီ၊ပဲဘီဇက်စီနဲ့ပဲစီတွေလည်းတလီတာဝင်းကျင်တပူးကို700ကနေ1200ဝင်းကျင်အထိရပိုင်းအတွင်းမှာပဲဈေးတက်လာတာကိုတွေ့ရပါတယ်။မြေပဲကိုတရုတ်ဝယ်လက်ဝယ်ယူမှုရှိတဲ့အပြင်လက်တလုံးမြေပဲစီစားသုံးမှုမြင့်တက်နေတာကြောင့်ပြည်ရင်းပြည်ပအဝယ်လိုက်နေပြီးဈေးလည်းမြင့်တက်လာပါတယ်။ပြီးခဲ့တဲ့ဂျွန်လကုန်ပိုင်းကပြည်ရင်းထုတ်ပဲစီတပိတ်သားကို18800ကျပ်ဝင်းကျင်သာရှိခဲ့ရကနေလက်ရှိမှာတော့19000ကျပ်အထိဖြစ်လာပါတယ်။ဒါပြင်စစ်ကောင်စီရဲ့စောင်းစီညွန်ဈေးကလည်းအပတ်စဉ်မြင့်တက်နေပြီအခုသတင်းပတ်မှာတပိတ်သားကိုကျက် 9,390 သတ်မှတ်ထားပါတယ်ပြင်ပဈေးကွက်မှာတော့တပိတ်သားကိုကျက် 1,000 ကျော်ဈေးပေါက်နေပြီဝယ်ရခန့်နေရလို့ရန်ကုန်မြို့ခံတွေစီကနေသိရပါတယ်ရှင်ဒီဗီယိုမြင့်တန်ကြရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါကျမတော့ဘူးအီနွယ်ပါတိရှုနာအစင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်